အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းပေတရု၏အတွေ့အကြုံများသူသိသောပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအကြောင်းလူ၏အသက်တာတစ်ခုလုံးသည်စာတန်၏အုပ်စိုးမှုအောက်တွင်နေထိုင်ခဲ့ပြီးစာတန်၏ဩဇာလွှမ်းမိုးမှုမှမိမိခွန်အားဖြင့်လွတ်မြောက်အောင်ဆောင်ရွက်နိုင်သောသူတဦးမျှမရှိအားလုံးသည်အဓိပ္ပာယ်အနည်းငယ်သို့မဟုတ်တန်ဖိုးအနည်းငယ်မျှပင်မရှိဘဲအကျင့်ပြတ်မှုနှင့်လက်ဟာမှုတို့အထဲဆိုးညစ်သောကဘာတစ်ခုတွင်နေထိုင်နေကြသည်အသွေးအသားအတွက်တတ်မှတ်ခြင်းတဏှာအတွက်နှင့်စာတန်အတွက်ထိုသို့သောပူပင်ကြောက်ကြမဲ့သောဘဝတွင်ရှင်သန်နေကြသည်သူတို့၏တည်ရှိမှုသည်တန်ဖိုးအနည်းငယ်မျှပင်မရှိလူသည်သူ့ကိုစာတန်၏ဩဇာလွှမ်းမိုးမှုမှလွတ်မြောက်အောင်ဆောင်ရွက်ပေးနိုင်မည့်အမှန်တရားကိုရှာဖွေနိုင်ခြင်းမရှိလူသည်ဖျားသခင်ကိုယုံကြည်ပြီးတမန်ကျမ်းစာကိုဖတ်ရှုတော်လဲစာတန်၏ဩဇာလွှမ်းမိုးထိန်းချုပ်မှုမှသူ့ကိုယ်သူမြည်သို့လွတ်မြောက်အောင်လှုပ်ဆောင်ရမည်ကိုသူနားမလဲခေတ်အဆက်ဆက်တလျှောက်လူအနှဲငယ်သာဤလူဝက်ချက်ကိုရှာဖွေတွေ့ရှိခဲ့ပြီးအနှဲငယ်သာရင်းကိုထည့်သွင်းစဉ်းစားလေသည်ဤအတိုင်းလူကစာတန်ကိုမုန်းတီးဆက်ဆုပ်ပြီးဇာတိပဂတိကိုဆက်ဆုပ်တော်လဲစာတန်၏ဩဇာလွှမ်းမိုးမှုအောက်တွင်ပိတ်မိနေခြင်းမှမိမိကိုယ်ကိုမြည်သို့ယုံထွက်ရမည်ကိုမသိပေယနေ့သင်တို့သည်စာတန်၏အုပ်စိုးမှုအောက်တွင်ရှိနေသေးသည်မဟုတ်လောသင်တို့သည်စိုးညစ်ပြီးမနာခံကြောင်းကိုခံစားသိရှိရန်မဆိုထားနှင့်သင်တို့၏မနာခံတတ်သောအပြုအမူများကိုပင်နောင်တမရပါဖျားသခင်အားဆန့်ကျင်ပြီးနောက်သင်၏စိတ်နှလုံးထဲတွင်အေးချမ်းခြင်းနှင့်လွန်ကဲသောငြိမ်သက်ခြင်းကိုခံစားနေသေးသည်သင်၏ငြိမ်သက်ခြင်းကသင်အကျင့်ဖြတ်ခြင်းကြောင့်မဟုတ်လောထိုစိတ်နှလုံးအေးချမ်းခြင်းသည်သင်၏မနာခံခြင်းမှလာခြင်းမဟုတ်လောလူသည်လူငရဲတွင်နေထိုင်ပြီးစာတန်၏မှောင်မိုက်သောဩဇာလွှမ်းမိုးမှုထဲတွင်နေထိုင်သည်မြေတစ်ပြင်လုံးဝိညာဉ်များသည်လူသားများနှင့်အတူနေထိုင်ပြီးလူဇာတိပဂတိအပေါ်တွင်ကျူးကျော်ဆွတ်ဖက်နေသည်ကဘာမြေပေါ်တွင်သင်သည်လှပသောပရတိသူ့ပုံတွင်နေထိုင်နေခြင်းမဟုတ်ပါသင်ရှိနေသည့်နေရာသည်နတ်ဆိုးတို့၏နယ်ပယ်လူငရဲမြေအောက်ကဘာတစ်ခုဖြစ်ပေသည်လူသည်တန်ရှင်းခြင်းသို့မရောက်ပါကသူသည်စိုးညစ်နေမည်သူကိုဖျားသခင်ကာကွယ်စောင့်ရှောက်ခြင်းမရှိပါကသူသည်စာတန်၏အကျဉ်းသားဖြစ်မြဲဖြစ်နေမည်အကယ်၍သူသည်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့မခံရပါကစာတန်၏မှောင်မိုက်သောဩဇာလွှမ်းမိုးမှုအချုပ်ချယ်ခံအဖြစ်မှလွတ်မြောက်ရန်အတွက်
နီလန်းရှိမည်မဟုတ်ပါသင်ထုတ်ဖော်ပြသသောယိုယွင်းပျက်စီးသည့်စိတ်သဘောထားနှင့်သင်ရှင်သန်သောမနာခံခြင်းအပြုမူတို့သည်စာတန်၏အုပ်စိုးမှုအောက်တွင်သင်ဆက်လက်နေထိုင်နေကြောင်းလုံလောက်သည့်သက်သေပင်ဖြစ်သည်သင်စိတ်နှလုံးနှင့်အတွေးအကြံတို့ကိုတန်ရှင်းစေခြင်းမရှိသေးသည့်အပြင်သင်၏စိတ်သဘောထားကိုတရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းမရှိသေးပါကသင်အသက်တာတစ်ခုလုံးသည်စာတန်၏အုပ်စိုးမှုဖြင့်ထိန်းချုပ်ခံနေရဆဲဖြစ်ပြီးသင်စိတ်နှလုံးကိုစာတန်မှထိန်းချုပ်နေသည်သင်အတွေးကြံများကိုစာတန်မှကြိုးကင်ချဲ့လည်နေသည်သင်ဖြစ်တည်မှုအလုံးစုံသည်စာတန်၏လက်ထဲတွင်ထိန်းချုပ်ခံနေရသည်သင်သည်ပေတရု၏စံနှုန်းများနှင့်မြည်မြဝေးကွာနေသည်ကိုယခုသင်သိပါပြီလားသင်သည်အရေးအချင်းရှိပါသလောယနေ့တွင်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့အကြောင်းသင်မြည်မြသိသနည်းပေတရုသိလာခဲ့သောအရာများထဲမှသင်မြည်မြလောက်သိပါသလဲအကယ်၍ယနေ့သင်မသိနိုင်ပါကနောင်တွင်ဤအကြောင်းအရာကိုသိလာနိုင်ပါမည်လောသင်ကဲ့သို့ပြင်းရည်ပြီးတတိကြောင့်သောတစုံတဦးသည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကိုတကယ်ပင်မသိနိုင်ပါသင်သည်ဇာတိပဂတိ၏အေးချမ်းခြင်းနှင့်ဇာတိပဂတိ၏အပျော်အပါးများနောက်သို့လိုက်ပါကသင်သည်တန်ရှင်းခြင်းသို့ရောက်ရန်လမ်းမမြင်ပါသင်ရှင်သန်မှုမှာစာတန်နှင့်ဇာတိပဂတိတွင်တည်သည့်အတွက်အဆုံးတွင်သင်သည်စာတန်ထံသို့ပြန်သွားလိမ့်မည်ယနေ့လက်ရှိအခြေအနေမှာလူအများတို့သည်အသက်ကိုမရှာဖွေကြဆိုလိုသည်မှာတန်ရှင်းခြင်းသို့ရောက်ခြင်းအကြောင်းသို့မဟုတ်ပိုမိုလေးနက်သောဘဝအတွေ့အကြုံထဲသို့ဝင်ရောက်ခြင်းအကြောင်းသူတို့ဂရုမစိုက်ကြသို့ဆိုလျင်သူတို့ကိုပြည့်စုံအောင်မည်သို့လုပ်နိုင်ပါမည်နည်းအသက်ကိုမရှာဖွေသောသူများတွင်ပြည့်စုံစေရန်အခွင့်အရေးမရှိဖျားသခင်အကြောင်းကိုမရှာဖွေသူများနှင့်သူတို့၏စိတ်သဘောထား၌ပြောင်းလဲရန်မရှာဖွေသူများသည်စာတန်၏မှောက်မိုက်သောဩဇာလွှမ်းမိုးမှုမှလွတ်မြောက်နိုင်စွမ်းမရှိဖျားသခင်အကြောင်းသူတို့သိခြင်းနှင့်သူတို့၏စိတ်သဘောထား၌ပြောင်းလဲမှုများပြုလုပ်ရန်သူတို့၏ကြိုးစားအားထုတ်မှုနှင့်ပတ်သက်၍သူတို့အလေးအနက်မထားပါသူတို့သည်ဘာသာရေးကိုသက်ဝင်ယုံကြည်ကြယုံသူတို့၏ဝတ်ပြုရာတွင်အခမ်းအနားများသို့လိုက်တက်ကြယုံသာပြုသောသူများကဲ့သို့ပင်ဖြစ်သည်ယင်းသည်အချိန်ဖြုံးခြင်းမဟုတ်လောဖျားသခင်၌သူ၏ယုံကြည်ခြင်းတွင်လူသည်အသက်၏အချင်းအရာကိုအလေးအနက်မထားလျင်တမာတရားထဲသို့ဝင်ရောက်ရန်မကြိုးစားလျင်သူ၏စိတ်သဘောထား၌ပြုပြင်ပြောင်းလဲရန်မကြိုးစားလျင်ဖျားသခင်၏အမှုအကြောင်းလုံးဝမသိနိုင်ပဲသူ့ကိုပြည့်စုံအောင်မလုပ်နိုင်ပါသင်ကိုပြည့်စုံအောင်လုပ်စေလိုလျင်သင်သည်ဖျားသခင်အမှု၏ရည်ရွယ်ချက်ကိုသင်နားလည်ရမည်အထူးသဖြင့်သင်သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်း၏ရည်ရွယ်ချက်နှင့်
လူတို့ကိုအဘယ်ကြောင့်ထိုသို့လှုပ်ဆောင်သည်ကိုသင်နားလည်ရမည်သင်လက်ခံနိုင်ပါသလောထိုသို့သောပြစ်တင်ဆုံးမနေသည့်အတော်အတွင်းပေတရုကဲ့သို့သောတူညီသည့်အတွေ့အကြုံနှင့်အသိပညာတို့ရနိုင်ပါမည်လောအကယ်၍သင်သည်ဖယားသခင်အကြောင်းနှင့်တန်ရှင်းသောဝိညာဉ်တော်အလုပ်အကြောင်းကိုလေ့လာပြီးသင်စိတ်သဘောထား၌ပြောင်းလဲဖို့ကြိုးစားလျင်သင်သည်ပြည့်စုံခြင်းသို့ရောက်ရန်အခွင့်အလမ်းရှိသည်ပြည့်စုံခြင်းသို့ရောက်မိသူများအတွက်သိမ့်ပိုက်ခံရသောဤအလုပ်အဆင့်သည်မရှိမဖြစ်ပင်ဖြစ်သည်သူသည်သိမ့်ပိုက်ခံရပြီးမှသာပြည့်စုံစေခြင်းအလုပ်အကြောင်းကိုတွေ့ကြုံနိုင်မည်သိမ့်ပိုက်ခံရရန်အတွက်သာလှုပ်ဆောင်ခြင်းမှာတန်ဖိုးမကြီးမားလှပါသင်အားဖျားသခင်အသုံးပြုရန်အတွက်တိကျကိုက်ညီလိမ့်မည်လည်းမဟုတ်ပါဧဝံဂေလိတရားပြန့်နှံ့သောအချိန်တွင်သင်ပါဝင်လှုပ်ဆောင်နိုင်ရန်လမ်းမရှိပါအဘယ်ကြောင့်ဆိုသောသင်သည်အသက်ကိုမရှားဖွေသင်ကိုယ်တိုင်အပြောင်းလဲဖြစ်ခြင်းအသစ်ပြုပြင်ခြင်းကိုမရှားဖွေသည့်အပြင်စစ်မှန်သောအသက်တာအတွေ့အကြုံသင်၌မရှိသည့်အတွက်ကြောင့်ပင်ဖြစ်သည်တစ်ချိန်ကသင်သည်ဤလုပ်ငန်းအဆင့်ဆင့်တွင်အစီခံသူအဖြစ်နှင့်အဖြည့်ခံအဖြစ်လှုပ်ဆောင်ခဲ့တော်လဲနောက်ဆုံးတွင်ပေတရုကဲ့သို့ဖြစ်အောင်မလှုပ်ဆောင်ခဲ့လျင်သင်ဤကြိုးပမ်းအားထုတ်မှုသည်ပေတရုအားပြည့်စုံလင်စေသည့်လမ်းကြောင်းနှင့်အညီမဟုတ်လျင်အလိုလျောက်ပင်သင်စိတ်သဘောထားပြောင်းလဲမှုကိုသင်တွေ့ကြုံရမည်မဟုတ်ပါအကယ်၍သင်သည်ပြည့်စုံခြင်းသို့ရောက်ရန်ရှာမည်သူတဦးဖြစ်ပါကယခုလိုသင်ပြောဆိုကာတတ်သိခံလိမ့်မည်ဖယားသခင်ဤလုပ်ငန်းအဆင့်ဆင့်တွင်ဖယားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအမှုများကိုကျွန်ုပ်လက်ခံခဲ့ပြီးပါပြီကျွန်ုပ်သည်ကြီးစွာသောဒုက္ခဆင်းရဲကိုခံရတော်လဲဖယားသခင်သည်လူသားအားပြည့်စုံခြင်းသို့ရောက်အောင်မည်သို့ပြုလုပ်ပေးကြောင်းကိုကျွန်ုပ်သိလာရပါသည်ဖယားသခင်လှုပ်ဆောင်သောအလုပ်ကိုကျွန်ုပ်ရရှိခဲ့သည်ဖယားသခင်ဤဖြောင့်မတ်ခြင်းအကြောင်းကိုကျွန်ုပ်သိခဲ့ရပြီးဖယားသခင်ဤပြစ်တင်ဆုံးမခြင်းကကျွန်ုပ်ကိုကယ်တင်ခဲ့ပါသည်ဖယားသခင်ဤဖြောင့်မတ်သောစိတ်သဘောထားသည်ကျွန်ုပ်အပေါ်သို့ကြွရောက်လာခဲ့ပြီးကျွန်ုပ်ထံသို့ကောင်းကြီးမင်္ဂလာများနှင့်ကျေးဇူးတော်များတည်ဆောင်ခဲ့ပြီးဖယားသခင်ဤတရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းသည်ကျွန်ုပ်အားအကာအကွယ်ပေးခဲ့ပြီးစင်ကြယ်စေခဲ့ပါသည်ကျွန်ုပ်သည်ဖယားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုမခံခဲ့ရပါကဖယားသခင်ဤကြမ်းတမ်းသောစကားများကျွန်ုပ်အပေါ်သို့မရောက်လာခဲ့ပါကကျွန်ုပ်သည်ဖယားသခင်အားသိလာနိုင်ခဲ့မည်မဟုတ်ပါသို့ဒီမဟုတ်ကျွန်ုပ်သည်ကယ်တင်ခြင်းကိုခံရမည်မဟုတ်ယနေ့ဖန်ဆင်းခံတရားဝါတဦးအနေဖြင့်ကျွန်ုပ်သည်ဖန်ဆင်းရှင်ပြုလုပ်ခဲ့သောအရာများအားလုံး၌သာပျော်မွေ့ရမည်မဟုတ်ဘဲပို၍ပင်အရေးကြီးသည်မှာလူတရားဝါအားလုံးသည်
ဖျားသခင်ဤဖြောင့်မတ်သောစိတ်သဘောထားနှင့်တရားစီရင်ခြင်းတို့၌လည်းမွေးလျော်ရန်ပင်ဖြစ်ကြောင်းကျွန်ုပ်သဘောပေါက်မိပါသည်အကြောင်းမှာဖျားသခင်ဤစိတ်သဘောထားသည်လူသားတို့မွေးလျော်ပွဲရာအဖိုးထိုက်တန်လှသောကြောင့်ဖြစ်ပါသည်စာတန်ဤဖျက်ဆီးခြင်းခံရသောဟန်ဆင်းခြင်းခံတရားဝါတူအနေဖြင့်ဖျားသခင်ဤဖြောင့်မတ်သောစိတ်သဘောထားကိုမွေးလျော်သင့်သည်ကိုယ်တော်ဤဖြောင့်မတ်သောစိတ်သဘောထားတွင်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့အပြင်ကြီးစွာသောမေတ္တာလည်းပါပါသည်ကျွန်ုပ်သည်ယနေ့ဖျားသခင်ဤမေတ္တာကိုအပြည့်အဝရရှိရန်မတတ်ဆွမ်းနိုင်တော်လဲယင်းကိုသိမြင်ရန်ကျွန်ုပ်တွင်အခွင့်ကောင်းရှိသောကြောင့်ဤနေရာတွင်ကောင်းကြီးမင်္ဂလာများကိုကျွန်ုပ်ခံစားရပါသည်ယင်းသည်ပြည့်စုံစေခြင်းသို့ရောက်သူများရှောက်လန်းခဲ့သောလမ်းဖြစ်ပြီးသူတို့ပြောသောအသိပညာဖြစ်ပါသည်ထိုသို့သောသူများမှာပေတရုနှင့်တူပြီးပေတရုတွေ့ကြုံခဲ့ရသလိုသူတို့လည်းတွေ့ကြုံခဲ့ရသည်ထိုသို့သောသူများမှာအသက်ကိုရရှိပြီးသူများနှင့်အမှန်တရားကိုပိုင်ဆိုင်ထားသူများလည်းဖြစ်သည်လူသည်နောက်ဆုံးအချိန်ထိတွေ့ကြုံသွားပါကဖျားသခင်ဤတရားစီရင်ခြင်းကာလတွင်သူသည်စာတန်ဤဩဇာလွှမ်းမိုးမှုမှမလွဲဧကန်လုံးလုံးလျားလျားရုံးထွက်လွတ်မြောက်နိုင်မည်ဖြစ်ပြီးဖျားသခင်ရယူခြင်းကိုခံရမည်သူတို့သည်သိမ်းပိုက်ခံရပြီးသည့်နောက်လူတို့တွင်မြည်သည့်ထူးထူးကဲကဲသက်သေခံချက်မျှမရှိပါပေသူတို့သည်စာတန်အားအရှက်ရစေယုံသာဖြစ်ပြီးဖျားသခင်၏စကားများအတိုင်းလက်တွေ့နေထိုင်ခြင်းမရှိသင်သည်ဒုတိယအကြိမ်ကယ်တင်ခြင်းကိုမရသေးပါသင်သည်အပြစ်ဖြေရာရစ်ကိုရယုံသာဖြစ်ပြီးသင်သည်ပြည့်စုံစေခြင်းသို့မရောက်သေးမဟာဆုံးရှုံးမှုပါပဲသင်တို့သည်ဝင်ရောက်ရမည့်အရာနှင့်နေထိုင်ရမည့်အရာတို့ကိုနားလည်သဘောပေါက်ရမည်ဖြစ်ပြီးယင်းသို့သင်တို့ဝင်ရောက်ရမည်အဆုံးတွင်သင်သည်ပြည့်စုံစေခြင်းသို့မရောက်ပါကသင်သည်စစ်မှန်သောလူသားဖြစ်မည်မဟုတ်ဘဲနောင်တတရားများဖြင့်ပြည့်နှက်နေပေလိမ့်မည်အစအဦး၌ဖျားသခင်ဖန်ဆင်းခဲ့သောအာဒံနှင့်ဧဝတို့သည်တန်ရှင်းသူများဖြစ်ခဲ့သည်ဆိုလိုသည်မှာဧဒင်ဥယျာဉ်အတွင်း၌သူတို့နေထိုင်ခဲ့စဉ်တွင်သူတို့သည်တန်ရှင်းသူများဖြစ်ခဲ့ပြီးညဉ့်ညမ်းမှုများကင်းစင်ခဲ့သည်သူတို့သည်ယေဟောဝါကိုလည်းသစ္စာရှိခဲ့ကြပြီးယေဟောဝါအားသစ္စာဖောက်ရန်လုံးလုံးမသိခဲ့ကြပြီယင်းမှာသူတို့သည်စာတန်၏ဩဇာလွှမ်းမိုးမှုအနှောက်အယှက်မရှိစာတန်၏အစိတ်မရှိခဲ့ပဲလူသားမျိုးနွယ်အားလုံးတွင်အတန်ရှင်းဆုံးသူများဖြစ်ခဲ့သောကြောင့်ဖြစ်သည်သူတို့သည်ဧဒင်ဥယျာဉ်ထဲတွင်မြည်သည့်ညဉ့်ညမ်းမှုများမရှိဇာတိပဂတိစရိုက်လက္ခဏာမရှိဘဲယေဟောဝါအားရိုသေလေးမြတ်ခြင်းဖြင့်နေထိုင်ခဲ့သည်နောက်ပိုင်းတွင်စာတန်၏သွေးဆောင်မှုကို
ခံရသည့်အခါသူတို့သည်မွေစိတ်မိခဲ့ရပြီးယေဟောဝါအားသစ္စာဖောက်လိုခဲ့ကြသည့်အပြင်စာတန်၏ဩဇာလွှမ်းမိုးမှုအောက်တွင်နေထိုင်ခဲ့ကြသည်အစအဦး၌သူတို့သည်တန်ရှင်းပြီးယေဟောဝါအားရိုသေလေးမြတ်ခဲ့သည်လူသားတို့သည်ဤအတိုင်းသာဖြစ်ရမည်နောက်ပိုင်း၌စာတန်၏သွေးဆောင်မှုကိုခံရပြီးနောက်သူတို့သည်ကောင်းမကောင်းကိုသိကျွမ်းရာအပင်မှအသီးကိုစားခဲ့ကြပြီးစာတန်၏ဩဇာလွှမ်းမိုးမှုအောက်တွင်နေခဲ့ကြသည်သူတို့သည်တဖြည်းဖြည်းစာတန်၏ဖျက်ဆီးခြင်းကိုခံခဲ့ရပြီးမူလလူသားတံပျောက်ဆုံးခဲ့လေသည်အစအဦး၌လူတွင်ယေဟောဝါ၏ဇီဝအသက်ရှိခဲ့ပြီးသူတို့တွင်မနာခံခြင်းတစိုးတစည်းမျှမရှိခဲ့သူ၏စိတ်နှလုံးထဲတွင်မကောင်းမှုအလျင်းမရှိခဲ့ထိုအချိန်တွင်လူသည်စစ်မှန်သောလူဖြစ်ခဲ့၏စာတန်၏ဖျက်ဆီးခြင်းကိုခံရပြီးနောက်လူသည်သားရဲဖြစ်လာခဲ့သည်သူ့အတွေးတို့သည်ကောင်းခြင်းသို့မဟုတ်တန်ရှင်းခြင်းမရှိဘဲမကောင်းမှုအညစ်အကြေးတို့ဖြင့်ပြည့်နှက်နေသည်ယင်းသည်စာတန်မဟုတ်လောသင်သည်ဖျားသခင်၏အမှုတော်များစွာကိုတွေ့ကြုံခဲ့ပြီးတော်လဲပြောင်းလဲခြင်းမရှိတန်ရှင်းခြင်းမရှိသေးသင်သည်စာတန်၏အုပ်စိုးမှုအောက်တွင်ဆက်လက်နေထိုင်နေသေးပြီးဖျားသခင်ထံသို့မအပ်နှံသေးယင်းသည်သိမ့်ပိုက်ခြင်းကိုခံရပြီးတော်လဲပြည့်စုံစေခြင်းမရောက်သေးသည့်တစုံတဦးဖြစ်သည်ယင်းကဲ့သို့သောသူကိုအဘယ်ကြောင့်ပြည့်စုံစေခြင်းသို့မရောက်သေးဟုဆိုရသနည်းအကြောင်းမှာဤလူသည်အသက်တာသို့မဟုတ်ဖျားသခင်၏အမှုအကြောင်းကိုမလေ့လာပဲလောကီအပျော်ပါးများနှင့်တည်ငါနှစ်သိမ့်မှုတို့ကိုသာအငမ်းမရဖြစ်နေခြင်းကြောင့်ဖြစ်သည်အကျိုးရလဒ်အနေဖြင့်သူတို့၏အသက်တာစိတ်သဘောထားမှာပြောင်းလဲခြင်းအလျင်းမရှိပဲဖျားသခင်ဖန်ဆင်းထားခဲ့သည့်အတိုင်းလူ၏မူရင်းအသွင်တံကိုပြန်လည်မရရှိပေထိုသို့သောလူများသည်လမ်းလျှောက်နေသောအလောင်းကောင်များဖြစ်ပြီးဝိညာဉ်မရှိသောအသေးကောင်များသာဖြစ်ပေသည်ဝိညာဉ်ရေးရာအကြောင်းကိုလေ့လာလိုက်စားခြင်းမရှိသူများမြင့်မြတ်တန်ရှင်းမှုကိုရှာမိခြင်းမရှိသူများအပြင်တမာတရားနှင့်အညီနေထိုင်ရန်ကြိုးစားအားထုတ်ခြင်းမရှိသူများအပြတ်သဘောဖြင့်သိမ့်ပိုက်ခြင်းကိုသာခံရရန်ရောင်ရဲနေသူများနှင့်တမာတရားနှင့်အညီမနေထိုင်နိုင်မဖော်ပြနိုင်ကတန်ရှင်းသူတူဖြစ်မလာနိုင်သူများထိုသူတို့သည်ကဲတင်ကြီးမခံရသေးသောသူများဖြစ်လေသည်အကြောင်းမှာတမာတရားမရှိဘဲလူသည်ဖျားသခင်၏စမ်းသပ်မှုကာလအတွင်းကြံ့ကြံ့မခံနိုင်ပေဖျားသခင်၏စမ်းသပ်မှုကာလအတွင်းကြံ့ကြံ့ခံနိုင်သောသူများသာကဲတင်ခြင်းခံရပြီးသောသူများဖြစ်သည်ငါလိုခြင်းသည်မှာပေတရုကဲ့သို့ပြည့်စုံစေခြင်းကိုလိုက်ရှာသူများဖြစ်၏ယနေ့တမန်တရားကို
အလိုဆန္ဒရှိပြီးလိုက်ရှာသူများအားထိုအမှန်တရားကိုပေးသည်ဖျားသခင်ကယ်တင်ခြင်းကိုအလိုရှိသောသူများအားဤကယ်တင်ခြင်းကိုပေးအပ်သည်ကယ်တင်ခြင်းကိုသင်တို့ရရှိသည်ဟုသာဆိုလိုသည်မဟုတ်ယင်းကြောင့်သင်အားဖျားသခင်ပိုင်ဆိုင်သွားသည်ဟုလည်းဆိုလိုသည်ဖျားသခင်သင်အားပိုင်ဆိုင်နိုင်ရန်အလို့ငါသင်သည်ဖျားသခင်အားပိုင်ဆိုင်ရသည်ယနေ့သင်တို့အားဤစကားများကိုငါပြော၏သင်တို့လည်းကြား၏သင်တို့သည်ဤစကားများကိုကျင့်ကြံသင့်သည်အဆုံးတွင်ဤစကားများကိုကျင့်ကြံသည့်အချိန်သည်ဤစကားများအားဖြင့်သင်တို့အားငါရယူခြင်းဖြစ်မည်တစ်ချိန်တည်းတွင်သင်တို့သည်ဤစကားများကိုရရှိမည်ဆိုလိုသည်မှာဤအမြင့်ဆုံးသောကယ်တင်ခြင်းကိုသင်ရရှိမည်သင်တို့သည်တန်ရှင်းခြင်းသို့ရောက်သည်နှင့်စစ်မှန်သောလူသားတစ်ဦးဖြစ်လာပေမည်အကယ်၍သင်သည်တမာတရားအတိုင်းအသက်ရှင်နေထိုင်နိုင်စွမ်းမရှိပါကသို့မဟုတ်ပြည့်စုံခြင်းသို့ရောက်ရှိပြီးသောသူတဦးလိုနေထိုင်နိုင်ခြင်းမရှိပါကသင်သည်လူသားတဦးမဟုတ်ဟုဆိုနိုင်ပေသည်သင်သည်လမ်းလျှောက်နေသောအလောင်းကောင်တဦးသားရဲတကောင်ပင်ဖြစ်ပေသည်အကြောင်းမှာသင်သည်တမာတရားမရှိယေဟောဝါ၏ဇီဝအသက်မရှိဟုဆိုရမည်ဖြစ်ပြီးယင်းကြောင့်သင်သည်ဝိညာဉ်မရှိသောလူသေးတူပင်ဖြစ်လေသည်သိမ့်ပိုက်ခံရပြီးနောက်တတ်တည်ခံရန်ဖြစ်နိုင်တော်လဲသင်ရသည်မှာကယ်တင်ခြင်းအနည်းငယ်သာဖြစ်ပြီးဝိညာဉ်နှင့်အသက်ရှင်သောကိုသင်ဖြစ်မလာသေးပေပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုသင်တွေ့ကြုံခဲ့ရပြီးဖြစ်တော်လဲရလဒ်အနေဖြင့်သင်စိတ်သဘောထားမှာအသစ်ပြုပြင်ခြင်းသို့မဟုတ်ပြောင်းလဲခြင်းမရှိသင်သည်ယခင်ကအတိုင်းရှိနေသေးသည်သင်ကိုစာတန်ကပိုင်ဆိုင်နေသေးပြီးသင်သည်တန်ရှင်းခြင်းသို့ရောက်သူမဟုတ်ပါပြည့်စုံစေခြင်းသို့ရောက်ပြီးသူများသာအဖိုးတန်ပြီးထိုသို့သောသူများသည်သာစစ်မှန်သောအသက်တာကိုရကြသည်တနေ့တွင်တစုံတဦးကသင်ကိုပြောလိမ့်မည်သင်သည်ဘုရားသခင်၏အမှုတော်ကိုတွေ့ကြုံခဲ့ရပြီးထိုအမှုတော်မှာမည်သို့မည်ပုံဖြစ်ကြောင်းကိုသင်အနည်းငယ်ပြောသည်ဒါဝိဒ်သည်ဘုရားသခင်၏အမှုတော်ကိုတွေ့ကြုံခဲ့ရပြီးယေဟောဝါ၏ဆောင်ရွက်ချက်များကိုရှုမြင်ခဲ့ရသည်မောရှေသည်လည်းယေဟောဝါ၏ဆောင်ရွက်ချက်များကိုရှုမြင်ခဲ့ရသည်ထိုသူနှစ်ယောက်တို့သည်ယေဟောဝါ၏ဆောင်ရွက်ချက်များကိုရှင်းပြပြောဆိုနိုင်ခဲ့ကြပြီးယေဟောဝါ၏အံ့ဩဖွယ်များကိုလည်းပြောပြနိုင်ခဲ့ကြသည်သင်တို့သည်လူဇာတိအဖြစ်ကိုခံယူသောဘုရားသခင်၏အမှုတော်တို့ကိုရှုမြင်ခဲ့ကြပြီးပြီဘုရားသခင်၏ဉာဏ်ပညာအကြောင်းကိုသင်ပြောနိုင်ပြီလောဘုရားသခင်အမှုတော်၏အံ့ဩဖွယ်များအကြောင်းသင်ပြောပြနိုင်သလောဘုရားသခင်က
တင်တို့အားအဘယ်အရာကိုတောင်းဆိုပြီးယင်းတို့ကိုတင်တို့မြည်တို့တွေ့ကြုံခဲ့ရပါသလဲနောက်ဆုံးသောကာလဖျားသခင်အမှုတော်ကိုတင်တို့ကြုံတွေ့ခဲ့ပြီးပြီတင်တို့ဤအကြီးမားဆုံးယူပါယုံကအဘယ်အရာနည်းထိုအကြောင်းကိုတင်တို့ပြောပြနိုင်သလောဖျားသခင်ဤဖြောင့်မတ်သောစိတ်သဘောထားကိုတင်တို့ပြောပြနိုင်သလောထိုသို့သောမိဂုံးများကိုတင်ရင်ဆိုင်ရပါကတင်မည်သို့ပြန်ပြေမည်နီတင်သည်ဖျားသခင်သည်အလွန်ဖြောင့်မတ်၏ကျွန်ုပ်တို့အားပြစ်တင်ဆုံးမပြီးတရားစီရင်သည်ထို့အပြင်ကျွန်ုပ်တို့အားမညာမတာထုတ်ဖော်ပြသ၏ဖျားသခင်၏စိတ်သဘောထားကလူတို့၏ပြစ်မှုများကိုအမှန်တကယ်လက်မခံပါဖျားသခင်၏အမှုတော်ကိုကြုံတွေ့ပြီးနောက်ကျွန်ုပ်တို့၏ဆိုးဝါးယုံမာမှုကိုကျွန်ုပ်သိလာခဲ့ရပြီးဖျားသခင်၏ဖြောင့်မတ်သောစိတ်သဘောထားကိုကျွန်ုပ်အမှန်တကယ်ရှုမြင်ခဲ့ပါပြီဟုပြန်ပြောနိုင်လျင်အခြားသူတဦးကသင်အားဖျားသခင်အကြောင်းတခြားဘာသိပါသေးသလဲလူတဦးသည်အသက်လမ်းသို့မြည်သို့ဝင်ရောက်ပါသလဲသင်မှာကိုယ်ပိုင်ရည်မှန်းချက်များရှိပါသလားဟုဆက်လက်မေးမြန်းပါကစာတန်၏ဖျက်ဆီးခံရပြီးနောက်ဖျားသခင်ဖန်ဆင်းထားသောလူများသည်သားရဲများဖြစ်လာခဲ့ပြီးမြည်တရဝါများနှင့်မထူးကြတော့ပါယနေ့ကျွန်ုပ်သည်ဖျားသခင်၏လက်တော်ထဲတွင်အသက်ရှင်နေထိုင်နေသည့်အတွက်ဖန်ဆင်းရှင်၏အလိုတော်ကိုဖြည့်ဆည်းရမည်ဖြစ်ပြီးဖျားသခင်သွန်သင်သမျှကိုလိုက်နာရပါမည်ကျွန်ုပ်တွင်အခြားရွေးချယ်စရာမရှိပါဟုသင်ဖြေလိမ့်မည်ထိုသို့ရေပူရဆန်သည့်စကားများကိုသာသင်ပြောနေပါကထိုသူသည်သင်ပြောနေသည့်အရာကိုနားလည်လိမ့်မည်မဟုတ်ပါဖျားသခင်၏အမှုတော်အကြောင်းသင်သိသည့်အရာများကိုသူတို့မေးသည့်အခါသူတို့သည်သင်၏ကိုယ်တွေ့များကိုဆိုလိုခြင်းဖြစ်သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအကြောင်းသင်သိသည့်အရာများကိုသူတို့မေးမြန်းခြင်းဖြစ်ပြီးသင်တွေ့ကြုံပြီးနောက်သင်ကိုယ်တွေ့အချင်းအရာများကိုရည်ညွှန်းနေခြင်းဖြစ်ပြီးတမန်တရားအကြောင်းကိုပြောပြရန်သင်အားမေးမြန်းခြင်းဖြစ်သည်ထိုအကြောင်းအရာများကိုသင်ပြောနိုင်ခြင်းမရှိပါကယနေ့အမှုတော်အကြောင်းကိုသင်မသိကြောင်းသက်သေပြနေခြင်းပင်ဖြစ်ပေ၏မရေရာသောစကားများသို့မဟုတ်လူတိုင်းသိသောအရာများကိုသာသင်အမြဲပြောဆိုနေသည်သင်တွင်ကိုယ်တွေ့အကြောင်းအရာတိတိကျကျမရှိယုံသာမကသင်အသည့်တွင်အနှစ်သာရမရှိသင်တွင်မှန်ကန်သောတတ်သိခံချက်များမရှိသို့အတွက်ကြောင့်အခြားသူများကသင်အားလက်ခံယုံကြည်မည်မဟုတ်ဖျားသခင်ဤမတုံမလှုပ်နောက်လိုက်မဖြစ်ပါစေနှင့်ထူးဆန်းသည့်အရာများနောက်မလိုက်နှင့်အေးမဟုတ်အပူမဟုတ်နေခြင်းအားဖြင့်သင်ကိုယ်သင်ဆုံးရှုံးပြီးသင်အသက်တာနှောင့်နှေးပေလိမ့်မည်ထို့သို့မတုံမလှုပ်ဖြစ်ခြင်းနှင့်တက်ကြွမှုမရှိခြင်းတို့ကိုသင်ထံမှဖယ်ရှားပြရမည်အပြုသဘောဆောင်သောအရာများ၌
ကျွမ်းကျင်လာအောင်ပြုပြီးသင်အားနည်းချက်များကိုကျော်လွှားရမည်သို့နှင့်သင်သည်တမန်တရားကိုပိုင်ဆိုင်ပြီးတမန်တရားနှင့်အညီနေထိုင်နိုင်ပေမည်သင်အားနည်းချက်များအကြောင်းစိုးရိမ်စရာမရှိပါသင်ချွတ်ယွင်းချက်များသည်လည်းသင်အတွက်အကြီးမားဆုံးပြဿနာမဟုတ်ပါသင်ဤအကြီးမားဆုံးပြဿနာနှင့်အကြီးကျယ်ဆုံးချွတ်ယွင်းချက်မှာသင်ဤမပူမအေးဖြစ်နေခြင်းနှင့်တမာတရားကိုရှာဖွေလိုစိတ်မရှိခြင်းပေသည်သင်တို့၌ရှိသမျှ၏အကြီးဆုံးပြဿနာမှာအရှိအတိုင်းပျော်မွေ့နေသောတတ္တိကြောင့်သည့်စိတ်နေစိတ်ထားနှင့်မတုံမလုံစောင့်စားနေခြင်းပင်ဖြစ်သည်ဤသည်မှာသင်တို့တမာတရားနောက်သို့လိုက်ရာတွင်သင်တို့အတွက်အကြီးမားဆုံးအဟန့်အတားနှင့်အကြီးမားဆုံးရန်သူပင်ဖြစ်သည်ငါပြောသောစကားများကအလွန်နက်နဲသိမ်မွေသောကြောင့်သာသင်နာခံခြင်းဖြစ်ပါကသင်သည်အသိပညာကိုအမှန်တကယ်ပိုင်ဆိုင်ခြင်းမရှိသလိုတမာတရားကိုတန်မိုးထားခြင်းလည်းမရှိသင်ဤနာခံခြင်းမျိုးကိုတတ်သိခံချက်အဖြစ်မတတ်မှတ်ပါထိုသို့သောနာခံမှုကိုငါအတိမပြုတစုံတစ်ယောက်ကသင်အားဖျားသခင်ကအဘယ်နေရာမှလာခဲ့နည်းဆိုသည်အားအတိအကျပြောပြပါသင်ဤဖျားသခင်ဤအနှစ်သာရဆိုသည်မှာအဘယ်နည်းဟုမေးနိုင်သည်သင်ကဖျားသခင်ဤအနှစ်သာရမှာပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းဖြစ်သည်ဟုပြန်ဖြေလိမ့်မည်ဖျားသခင်ကလူသားတွေကိုဂရုဏာမထားဘူးလားမချစ်ဘူးလားဤဒီကိုသင်သိပါသလားရေးမှာအခြားသူများဤဖျားသခင်ဖြစ်သည်ဘာသာတရားကိုလိုက်စားသောသူများယုံကြည်သည့်ဖျားသခင်ဖြစ်သည်ကျွန်ုပ်တို့၏ဖျားသခင်မဟုတ်ပါဟုသင်ပြောလိမ့်မည်သင်လိုလူများသည်ဧဝံဂေလိတရားကိုဖြန့်ဝေသောအခါမှန်သောလမ်းကိုလိုရာဆွဲ၍မမှန်မကန်ပြောဆိုကြပေသည်သို့ဆိုလျင်သင်အသုံးကျသည်မှာဘာရှိမည်နည်းမှန်သောလမ်းကိုသင်ထံမှအခြားသူများအဘယ်သို့ရနိုင်မည်နည်းသင်တွင်တမာတရားမရှိတမာတရားအကြောင်းသင်ဘာမျှမပြောနိုင်သည့်အပြင်တမာတရားအတိုင်းသင်မနေထိုင်နိုင်ဖျားသခင်ရှေ့တွင်သင်နေရန်မြည်သည့်အရေးချင်းများသင်မှာရှိပါသနည်းဧဝံဂေလိတရားကိုအခြားသူများထံသင်ဖြန့်ဝေသောအခါတမာတရားအကြောင်းသင်ပြောသောအခါဖျားသခင်အကြောင်းသင်သက်သေခံသောအခါသူတို့ကိုသင်မစည်းရုံးနိုင်ပါကသင်စကားကိုသူတို့ညင်းဆိုလိမ့်မည်သင်သည်အသုံးမဝင်သူတူမဟုတ်လောဖျားသခင်ဤအလုံးနှင့်ပတ်သက်၍များစွာသင်တွေ့ကြုံပြီးဖြစ်တော်လဲတမာတရားအကြောင်းသင်ပြောသောအခါအဓိပ္ပာယ်မရှိပေသင်သည်မြည်သည့်နေရာတွင်မျှအသုံးမကျသူတူမဟုတ်လောသင်အသုံးကျတာဘာရှိမည်နည်းသင်တို့တွင်ဖျားသခင်၏အမှုကိုများစွာကြုံတွေ့ပြီးဖြစ်တော်လဲဖျားသခင်အကြောင်းအနည်းငယ်မျှပင်မသိသလောသူတို့ကဖျားသခင်အကြောင်းသင်အမှန်တကယ်သိသည့်အရာများကိုမေးသောအခါသင်သည်စကားဆရှာမရသို့မဟုတ်
မသက်ဆိုင်သည့်အရာများပြန်ပြောလေ၏ဖျားသခင်သည်အနန္တတကုရှင်ဖြစ်တော်မူကြောင်းသင်ရရှိထားသောကြီးမားသည့်ကောင်းကြီးမင်္ဂလာများသည်ဖျားသခင်၏ချီးမြှောက်ခြင်းအမှန်စင်စစ်ဖြစ်ကြောင်းနှင့်ဖျားသခင်ကိုယ်တွေ့ရှုမြင်နိုင်သည့်ထက်ပိုကြီးမားသောအခွင့်ထူးမရှိကြောင်းပြောလေသည်ဤသို့ပြောဆိုရာတွင်မြည်သည့်တန်ဖိုးများရှိလေသည်။ယင်းတို့သည်အသုံးမဝင်အနှစ်သာရမဲ့သောစကားများဖြစ်၏ဖျားသခင်၏အလုပ်ကိုများစွာတွေ့ကြုံခြင်းအားဖြင့်ဖျားသခင်၏ချီးမြှောက်ခြင်းသည်တမန်တရားဖြစ်ကြောင်းသာသင်သိပါသလောသင်သည်ဖျားသခင်၏အမှုကိုသိရမည်ဖြစ်ကာသို့မှသာဖျားသခင်အတွက်စစ်မှန်သောတသက်ခံချက်ကိုသင်တို့ကြားပြောနိုင်မည်တမန်တရားကိုမရရှိသေးသောသူသည်ဖျားသခင်အတွက်မည်သို့တသက်ခံနိုင်မည်နည်းအလုံးများစွာနှင့်စကားပေါင်းများစွာသည်သင်အပေါ်သို့မတက်ရောက်လျင်ဖျားသခင်၏အလုပ်ကိုဖြန့်ဝေရန်အချိန်ကျသောအခါသင်တာဝန်ကိုသင်ကျေနပ်မည်မဟုတ်ပဲသင်အရှက်ရပြီးအရှက်တကွဲအကျိုးနဲ့ဖြစ်ပေလိမ့်မည်ထိုအချိန်တွင်ဖျားသခင်အကြောင်းသင်သိသမျှသည်အပေါ်ယံမျှသာဖြစ်ပြီးဖျားသခင်ထံအကျွေးများစွာတင်နေပြီဖြစ်ကြောင်းသင်ခံစားရလိမ့်မည်ဖျားသခင်အလုံးလုံးနေစဉ်ယနေ့ဖျားသခင်အကြောင်းသင်မရှာမိလျင်နောက်ပိုင်းတွင်အလွန်နောက်ကျသွားပေလိမ့်မည်အဆုံးတွင်သင်၌ပြောစရာဘာမျှမရှိသင်တွင်ဘာမျှမရှိဗလာနတ္ထိသာကြံပေလိမ့်မည်သို့ဆိုလျင်ဖျားသခင်အကြောင်းပြောပြရန်သင်ဘာကိုအသုံးပြုမည်နည်းဖျားသခင်ကိုကြည့်ရှုရန်သင်ထံတွင်နာကြီးမှုရှိနေပါသလားယခုပင်လျင်သင်ရှာမိရန်အပြင်းအထန်ကြိုးစားသင့်သည်သို့ဖြင့်အဆုံးတွင်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းသည်လူတို့အတွက်မြည်မြလောက်အကျိုးကျေးဇူးရှိသည်ကိုပေတရုကဲ့သို့သင်သိလာလိမ့်မည်ဖြစ်သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းမပါဘဲလူသည်ကဲတင်ခြင်းကိုမရနိုင်ဘဲစိုးညစ်သောမြေထဲနွံထဲသို့နှစ်တီထက်သာနစ်နိုင်ပေသည်လူတို့အားစာတန်ကဖျက်ဆီးခဲ့ပြီးအချင်းချင်းဆန့်ကျင်ကြံစီလျက်အချင်းချင်းအပေါ်ဘူကြချဲလေကဖျားသခင်အားမကြောက်ရွံ့တော့ပဲသူတို့၏မနာခံမှုသည်ပုံမူကြီးထွားလာသည်သူတို့၏စိတ်ကူးအကြံများမှာအလွန်များပြားပြီးအားလုံးမှာစာတန်နှင့်သက်ဆိုင်လေသည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းမရှိပါကလူ၏ပျက်စီးနေသောစိတ်သဘောထားကိုတန့်စင်နိုင်ခြင်းမရှိဘဲသူသည်ကယ်တင်ခြင်းကိုရနိုင်မည်မဟုတ်လူစားတိအဖြစ်ကိုခံယူထားသောဖျားသခင်၏လူစားတိအလုပ်အားဖြင့်ဖော်ပြသည်မှာအတိအကျဆိုရလျင်ဝိညာဉ်တော်ကဖော်ပြသည့်အရာဖြစ်ပြီးဖျားသခင်လုပ်သည့်အလုပ်မှာဝိညာဉ်တော်အားဖြင့်လုပ်သောအလုပ်အတိုင်းသာဖြစ်လေသည်ယနေ့တွင်ဤအလုပ်အကြောင်းသင်ဘာမျှမသိပါက
တင်းသည်အလွန်မိုက်မဲလာပြီးဆုံးရှုံးမှုများလာသည်အကယ်၍တင်းသည်ဖျားသခင်ထံမှကယ်တင်ခြင်းကိုမရသေးပါကသင်ယုံကြည်မှုသည်ဘာသာရေးယုံကြည်မှုဖြစ်ပြီးသင်သည်ဘာသာရေးခရိယန်တူဖြစ်ပေသည်အကြောင်းမှာသင်သည်မသုံးတော့သောအယူဝါဒကိုဆွဲကင်ထားပြီးတန်ရှင်းသောဝိညာဉ်တော်၏အလုတ်သစ်ကိုသင်ဆုံးရှုံးခဲ့သည်ဖျားသခင်၏မေတ္တာနောက်သို့လိုက်သောအခြားသူများသည်တမန်တရားနှင့်အသက်ကိုရနိုင်ပြီးစင်စစ်အားဖြင့်သင်၏ယုံကြည်ခြင်းသည်ဖျားသခင်၏အတည်ပြုမှုကိုရရန်မစွမ်းသာပေယင်းအစားသင်သည်ဖြတ်စည်းတတ်ပြီးမုန်းစရာကောင်းသောအပြုမူများကိုလုပ်သည်ယုံမာသူတူဖြစ်လာပြီးသင်သည်စာတန်လှောင်ပြောင်စရာတူစာတန်၏အကျဉ်းသားတူဖြစ်လာခဲ့သည်ဖျားသခင်သည်လူ၏ယုံကြည်ခြင်းကိုခံရဖို့မဟုတ်လူ၏ချစ်ခြင်းကိုခံရန်လူ၏နောက်သို့လိုက်ခြင်းနှင့်စီးကပ်ကိုးကွယ်ခြင်းတို့ကိုခံရန်ဖြစ်လေသည်သင်ယနေ့မရှာမိပါကဖျားသခင်နောက်သို့ကျွန်ုပ်ကောင်းစွာလိုက်ခဲ့လျင်ဖျားသခင်ကြည်နပ်အောင်ကောင်းစွာပြုခဲ့လျင်ကျွန်ုပ်၏အသက်တာစိတ်သဘောထားတဲ့ရှိပြောင်းလဲမှုများနောက်သို့ကျွန်ုပ်လိုက်လျှောက်ခဲ့လျင်ကောင်းခဲ့ပေမည်ထိုအချိန်မှာဖျားသခင်ထံမဆက်ကပ်နိုင်ခဲ့ခြင်းနှင့်ဖျားသခင်၏စကားအဓိပ္ပာယ်ကိုမရှာမိခဲ့ခြင်းတို့ကိုကျွန်ုပ်နောင်တရမိလေတော့သည်ထိုစဉ်ကဖျားသခင်သည်များစွာပြောခဲ့သည်ကျွန်ုပ်ဘလို့များမရှာမိခဲ့မိပါလေကျွန်ုပ်သည်အလွန်မိုက်မဲလှပေစွာဟုသင်ပြောမိနေ့ရက်သည်ရောက်လာလိမ့်မည်သင်သည်သင်ကိုယ်သင်အတိုင်းအတာတစ်ခုအထိမုန်းတီးမိလိမ့်မည်ယနေ့တွင်သင်သည်ငါပြောသောစကားများကိုသင်မယုံကြည်ငါစကားများကိုသင်ဂရုမပြုဤအလုပ်ကိုဖြန့်ဝေရန်နေ့ရက်သို့ရောက်သောအခါသင်သည်အလုံးစုံမြင်ရမည်သင်နောင်တရမည်ဖြစ်ပြီးထိုအချိန်တွင်သင်သည်အံ့အားသင့်လျက်ကြက်သေးသေးနေပေလိမ့်မည်ကောင်းကြီးမင်္ဂလာများရှိ၏သို့သောယင်းတို့၌ပျော်မွေ့ရကောင်းမှန်းသင်မသိတမာတရားရှိ၏သို့သောသင်မရှာမီသင်ကိုယ်သင်အထင်သေးခြင်းမဖြစ်သလောယနေ့တွင်ဖျားသခင်၏အလုပ်နောက်တစ်ဆင့်မစတင်သေးတော်လဲသင်အားတောင်းဆိုသောအရာများနှင့်အသက်ရှင်နေထိုင်ရန်သင်အားတောင်းဆိုသောအရာများနှင့်ပတ်သက်ပြီးထူးထူးခြားခြားမရှိပါအလုပ်များစွာရှိ၏အမှန်တရားများစွာရှိ၏ယင်းတို့သည်သင်၏သိခြင်းကိုခံရရန်မထိုက်တန်သလောဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်သင်ဝိညာဉ်ကိုလှုံ့နိုးနိုင်စွမ်းမရှိသလောဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်သင်ကိုယ်သင်မုန်းတီးရန်မစွမ်းဆောင်နိုင်သလောသင်သည်စာတန်၏ဩဇာလွှမ်းမိုးမှုအောက်တွင်ငြိမ်းချမ်းစွာဝမ်းမြောက်စွာလောကီရေးရာအနှဲငယ်တက်တောင့်တတာရှိစွာနေထိုင်ရန်တင်းတိမ်ရောက်ရဲနေပါသလောသင်သည်လူအားလုံးတွင်အနိုင်ဆုံးဖြစ်မနေပေဘူးလားကဲတင်ခြင်းကိုမြင်ပြီးတော်လဲကဲတင်ခြင်းရရန်မလိုက်လျှောက်သူထက်ပို၍
ယူမိုက်သောသူမရှိသူတို့သည်မိမိကိုယ်ကိုစာတိပဂတိ၌အလွန်ပျော်ပါပြီးစာတန်နှင့်ပျော်မွေ့နေသူများဖြစ်သည်သင်၏ဘုရားသခင်ကိုယုံကြည်မှုသည်မြည်သည့်စိန်ခေါ်မှုများသို့မဟုတ်ကြီးစွာဘေးဒုက္ခများသို့မဟုတ်ဆင်းရဲဒုက္ခဆိုးဆင်းကိုမျှဖြစ်ပေါ်စေမည်မဟုတ်ဟုသင်မျှော်လင့်သည်တန်ဖိုးမရှိသောအရာများနောက်သို့သင်အမြဲလိုက်ပြီးဘဝကိုတန်ဖိုးရှိအောင်သင်မလုပ်အဲ့ဒီအစားသင်အတွေးမြောက်များစွာကိုတမာတရားရှိမှောက်၌ချထားသည်သင်သည်အလွန်တန်ဖိုးမဲ့လေသည်သင်သည်ဝတ်တကောင်ကဲ့သို့ရှင်သန်နေသည်သင်သည်ဝတ်များခွေးများနှင့်ဘာများကွာခြားသနည်းတမာတရားနောက်သို့မလိုက်ဘဲယင်အစားစာတိပဂတိကိုနှစ်သက်သူများအားလုံးသည်သားရဲများမဟုတ်လောဤအသေးကောင်များသည်ဝိညာဉ်မရှိဘဲလမ်းလျှောက်နေသည်အလောင်းကောင်များအားလုံးမဟုတ်ပေလောသင်တို့အထဲတွင်စကားပေါင်းမီမျှပြောပြီးပြီနီသင်တို့ကြားတွင်အလုတ်အနှဲငယ်လောက်သာပြီးမြောက်ထားခြင်းရှိသလောသင်တို့ကြားငါမီမျှလောက်ထောက်ပံ့ပေးခဲ့ပြီနီတို့တိုင်သင်ဘာကြောင့်မရသေးပါသနည်းသင်ဘာစောတကတက်မီနီသင်သည်ဇာတိပဂတိ၌အလွန်အမင်းပျော်မွေ့နေသောကြောင့်သာသင်ဘာမျှမရခြင်းမဟုတ်လောသင်၏အတွေးများမှာအလွန်ပင်တရားလိုနေသောကြောင့်မဟုတ်သလောသင်အလွန်မိုက်မဲသောကြောင့်မဟုတ်လောဤကောင်းကြီးမင်္ဂလာများကိုရယူရန်သင်မစွမ်းဆောင်နိုင်ပါကသင်ကိုဖျားသခင်မကယ်တင်ခြင်းကိုသင်အပြစ်တင်နိုင်မည်လောသင်ရှာမိသည်မှာဖျားသခင်ကိုသင်ယုံကြည်ပြီးနောက်ငြိမ်းချမ်းခြင်းရနိုင်ရန်ဖြစ်သည်သင်သားသမီးများနေထိုင်မကောင်းမဖြစ်စေရန်သင်ခင်မွန်းအလုပ်ကောင်းကောင်းရရန်သင်သားဇနီးကောင်းတဦးကိုရရန်သင်သမီးရီမွန်သောခင်မွန်းတဦးကိုရရန်သင်မြင်းများနွားများမြေကိုကောင်းစွာထွန်ရက်ရန်သင်ကောက်ပဲသီးနှံများအတွက်တစ်နှစ်ပတ်လုံးရာသီဥတုကောင်းမွန်ရန်သင်ရှာဖွေသည်မှာရင်းတို့ဖြစ်သည်သင်လိုက်လျှောက်သည်မှာတတ်တောင့်တတ်တာနေထိုင်ရန်သာဖြစ်သည်သင်မိသားစုထံသို့မတော်တဆမှုများမကြရောက်ရန်သင်အနာလေးပြေဖြတ်သွားရန်သင်မျက်နာကိုမြေမှုံမထိစေရန်သင်မိသားစု၏ကောက်ပဲသီးနှံများရေမနစ်မြုပ်စေရန်မိသည့်တဘာဝဘေးအန္တရာယ်မှသင်အပေါ်သို့မကြရောက်စေရန်ဖျားသခင်၏ထွေးပိုက်မှုထဲတွင်နေထိုင်ရန်စိန်ရှိသောအတိုက်အမြုံထဲတွင်နေထိုင်ရန်တို့အတွက်သာသင်ရှာမိနေသည်ဇာတိပဂတိနောက်သို့အမြဲလိုက်နေသည်သင်ကဲ့သို့သောတတ္တိကြောင့်သူတူသင်မှာစိတ်နှလုံးရှိပါသလောသင်မှာဝိညာဉ်ရှိပါသလောသင်သည်သားရဲတကောင်မဟုတ်လောအတုံအပြန်ဘာကိုမျှမတောင်းဆိုပဲစစ်မှန်သောလမ်းကိုသင်အားပေးခဲ့တော်လဲသင်သည်မလိုက်လျှောက်သင်သည်ဖျားသခင်အားယုံကြည်သောထိုသူတွေထဲမှတဦးလောငါသည်
Think about it. Simando look at the go. And in the le. Then the Malaysia. Then the Wamia, Quimia ni. Pama matubu maholo. Wamia di. Look at the go Malaysia. Tan Shinjin do Yao Yan. Malaysia. At that so the go. Tudo namale. Nezin wadi ti sabi. Ayonda Pujadi. Ngadi tin a. Lamangu baby pidole. Tin night e lama mashidi. Tin doing. Pala nati bin pibidi. What a gown Ibawa. Ibawa doing. Salan ni tayan. Tin lulawa the law. Todo do dumia at that shimu doing. Midi tujamu shiva the knee. Timbawadi. Attend the way. Shepway pibi. Then the Yinyambi. Tika Gemezwa. At that shinidi. Then the Midi Yimaja Naudu Mama Laibe. Timbawadi. Alone Tedwin. Shasia a gonzon pinny the maholo. Paya the king or Jishu yan. Then Tanduin. Naji Mushini ba the law. E near die. Then sat dwe Joni baga. Then Bayami ni. Mangano lango. Then our baby dole. Now sondwin. Then Yamaya sodima. Then e. Kuran Guja Josa Atomubo Mudi Bedi Lumiaga Paya the Candy Piamado Paya the King Piebi Ludi Paya the King now do a song tea Lini the Mia Gala Balloon Paya the Candy a Piama song Piedi Adwa Ludo a boring Tama the Majami ma Tejadi who Sojadi Ludi a song tea Pia the king now do like baga Pia the king tu a pepe tanai mi lo Ngadi Luda alone a bo Tama the majaga Ludai a Nga e Pyangmando Say the border pin Teyasi in the Tudo Lu a Nga down sudo. Then leo the damachamia shibi. Midu maso. Lu dai. Nga down sudo yago. Pi miao yami. Then a ye chimia. Mi mia jebandi. Tomaho. Midu ane digo. Nga gayu masai. Tamadiago. Then chichin. Tomaho. Sanga chin shi machine. Nga landwin then shout e. Ma shout e go da. Nga gayu side di. Then doing. Tamadia machive. Nga na mego. A shay yazibi. Nga nilan a time a low sound. Gayu side chin. Tomaho. A late haji machive. Lina di soyo miada. Low sound maga. Two chain ring ngadi. Tingo leja zibi. Tin bu do makamu adwa. Tingo pidan be me. To solien. Tin ba pyo mi ni. Paya the candy. Ma pyao ma hu. Tin pyo nai mi lo. Shani rin. Nga pyo ke do saka mya adai. Tin lai na ba ga. Then the Nga di bu do lumio pilemi. Paya the king now do license. Then the Doka sin ye. A mere kanzaya di. Tu now do. Do boo a mea. Like a baby. Tu ne. So do gomba. A do we mea gaby who. Then so di. Todo. Then the
ဖျားသခင်ပြောခဲ့သည့်စကားများအတိုင်းမနေထိုင်ခဲ့ပါနေ့ရက်တိုင်းတွင်သင်သည်ဖျားသခင်နောက်အပြေးအလွှားလိုက်ဖို့သာဆန္ဒရှိပြီးအသက်တာကိုလေးလေးနက်နက်ရှင်သန်ရန်ကိုမူဘယ်သောအခါမျှသင်မစင်စားခဲ့အရာရာတွင်ဖျားသခင်သည်ဖြောင့်မတ်သည်ဟုသင်ယုံကြည်ကြောင်းသင်ဆိုသည်သူ့အတွက်သင်ဒုက္ခဆင်းရဲခံခဲ့ရသည်သူ့အတွက်သင်လှုပ်ရှားရုန်းကန်သည်သင်ကိုသင်သူ့ထံ၌ပေးအပ်ဆက်ကပ်ထားသည်မြည်သည့်အတိအမှတ်ပြုခြင်းကိုမျှမရရှိတော့လေသင်ကြိုးစားလှုပ်ဆောင်သည်သူသင်ကိုအမှတ်ရမှသိကြပါသည်ဖျားသခင်သည်ဖြောင့်မတ်သည်ဆိုသည်မှာအမှန်ဖြစ်၏သို့သောဖြောင့်မတ်မှုတွင်မြည်သည့်မစင်ကြယ်ခြင်းမျှစွန့်ထင်းမနေပါယင်းတွင်လူသားတို့၏အလိုဆန္ဒမပါဇာတိပဂတိသို့မဟုတ်လူသားတို့၏ကိစ္စအဝဝတို့ဖြင့်အမဲဆက်ထင်ခြင်းမရှိပါသူအားပုန်ကန်သူဆန့်ကျင်သူနှင့်သူ၏လမ်းကိုမလိုက်လျှောက်သောသူအားလုံးတို့သည်အပြစ်ဒဏ်ပေးခြင်းကိုခံရကြမည်မည်သူမျှခွင့်လွှတ်ခြင်းကိုမခံရမည်သူကိုမျှချမ်းသာမပေးအချို့လူများကယနေ့ကိုတော့အတွက်ကျွန်ုပ်လှုပ်ရှားရုန်းကန်ပါ၏အဆုံးသို့ရောက်သောအခါကျွန်ုပ်အားကောင်းကြီးအနှဲငယ်ပေးနိုင်ပါမည်လားဟုဆိုသည်သို့ဆိုလျင်သင်ကိုငါမေးမည်သင်သည်ငါစကားများကိုလိုက်နာပြီးပါပြီလောသင်ပြောသောဖြောင့်မတ်မှုသည်ကိစ္စရက်ပေါ်မိတည်နေသည်ငါသည်ဖြောင့်မတ်ပြီးလူသားအားလုံးအပေါ်တမာတမတ်ကြကာအဆုံးတိုင်အောင်ငါနောက်လိုက်သူမှန်သမျှသည်ကယ်တင်ခြင်းကိုခံရပြီးငါကောင်းကြီးများကိုသေချာပေါက်ရမည်ဟုသာသင်ထင်နေသည်ငါစကားများတွင်တိုဝက်အတိတ်ပဲရှိသည်နောက်ဆုံးအချိန်အထိငါနောက်သို့လိုက်သောသူအားလုံးသည်သေချာပေါက်ကယ်တင်ခြင်းကိုရရှိမည်နောက်ဆုံးအချိန်အထိငါနောက်သို့လိုက်သောသူတို့သည်ငါလုံးလုံးလျားလျားရယူမိသူများဖြစ်ပေသည်သူတို့ကိုငါသိမ့်ပိုက်ပြီးနောက်သူတို့သည်တမန်တရားကိုရှာဖွေပြီးပြည့်စုံခြင်းသို့ရောက်ကြသူများဖြစ်သည်မြည်သည့်အခြေအနေများကိုသင်ရရှိပြီးပါပြီလေနောက်ဆုံးအချိန်အထိငါနောက်သို့လိုက်ခြင်းသာသင်ရရှိပြီအခြားဘာရှိသေးသနည်းငါစကားများကိုလိုက်နာပြီးပြီလောသင်သည်ငါတောင်းဆိုချက်၅ချက်ထဲမှတစ်ချက်ကိုလှုပ်ဆောင်ပြီးဖြစ်တော်လဲကြံရှိသော၄ချက်ကိုပြီးမြောက်ရန်ရည်ရွယ်ချက်မရှိပေသင်သည်အယိုးရှင်းဆုံးအလွယ်ကူဆုံးလမ်းကိုတွေ့ရှိပြီးဖြစ်ပြီးသင်ကိုသင်ကံကောင်းပြီဟုထင်ကာရင်းလန်းကိုလိုက်လျှောက်ခဲ့သည်သင်ကဲ့သို့သောလူများအတွက်ငါ၏ဖြောင့်မတ်သောစိတ်သဘောထားသည်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတစ်ခုခုဖြစ်သည်ယင်းသည်ဖြောင့်မတ်သောဒဏ်ခတ်ခံရခြင်းတစ်ခုဖြစ်ပြီးမကောင်းမှုပြုလုပ်သူအားလုံးအတွက်ဖြောင့်မတ်သောပြစ်ဒဏ်ပေးခြင်းဖြစ်သည်ငါလမ်း၌မလျှောက်လှမ်းသောသူအားလုံးသည်နောက်ဆုံးအချိန်အထိလိုက်လျင်ပင်ပြစ်ဒဏ်ပေးခြင်းကိုသေချာပေါက်ခံရပေမည်ဤသည်မှာဖျားသခင်၏ဖြောင့်မတ်ခြင်းပင်ဖြစ်၏ဖြောင့်မတ်သောစိတ်သဘောထားကိုလူသားအားပြစ်ဒဏ်ပေးခြင်းဖြင့်ဖော်ပြသည့်အခါ
လူသားသည်အံ့အားသင့်လျက်ကြက်သေးသေးနေပေလိမ့်မည်ဖျားသခင်နောက်သို့လိုက်စဉ်ဖျားသခင်၏လမ်း၌မလျှောက်ခဲ့သည့်အတွက်နောင်တရပေမည်ထိုအချိန်ရောက်လျင်ဖျားသခင်နောက်လိုက်နေစဉ်သူအနှဲငယ်သာဒုက္ခခံစားခဲ့သည်သို့သောဖျားသခင်၏လမ်း၌မလျှောက်လန်းခဲ့မိသည့်စင်ကြေများရှိသနည်းပြစ်တင်ဆုံးမခံရခြင်းမှလွဲ၍အခြားနည်းလမ်းမရှိပါသို့အတိုင်းသူ့စိတ်ထဲတွင်မိတို့ပင်ဆိုးစေနောက်ဆုံးအချိန်ထိလိုက်ခဲ့ပြီးပြီကိုတော်ကျွန်ုပ်ကိုဆုံးမလျင်ပင်ပြင်းပြင်းထန်ထန်ဆုံးမလိမ့်မည်မဟုတ်ပါဤသို့ဆုံးမပြီးလျင်ကိုတော်ကျွန်ုပ်ကိုအလိုရှိနေပေဦးမည်ကိုတော်သည်ဖြောင့်မတ်ကြောင်းကျွန်ုပ်သိပါ၏ကျွန်ုပ်အားထိုနည်းဖြင့်အမြဲဆက်ဆံလိမ့်မည်မဟုတ်ပါအဆုံးမှာတော့ကျွန်ုပ်သည်ရှင်းထုတ်ခြင်းခံရသူများနှင့်မတူပါရှင်းထုတ်ခြင်းခံရသူများသည်ပြင်းထန်သောပြစ်တင်ဆုံးမခြင်းမျိုးကိုခံရမည်ဖြစ်တော်လဲကျွန်ုပ်အားပြစ်တင်ဆုံးမခြင်းမှာတော့ပေါ်ပါလိမ့်မည်ဟုတွေးနေပေသည်ဖျားသခင်၏ဖြောင့်မတ်သောစိတ်သဘောထားသည်သင်ပြောသလိုမဟုတ်မိမိတို့အပြစ်ကိုဝန်ခံတတ်သည့်သူများကိုတတ်ညာစွာဆက်ဆံသည့်ကိစ္စမဟုတ်ဖြောင့်မတ်ခြင်းသည်တန်ရှင်းမြင့်မြတ်ခြင်းဖြစ်ပြီးလူတို့၏ပြစ်မှုများကိုအမှန်တကယ်လက်မခံသောစိတ်သဘောထားဖြစ်သည့်အပြင်ညဉ့်ညမ်းသောအရာများနှင့်မပြောင်းလဲသောအရာများအားလုံးသည်ဖျားသခင်ဆက်ဆုပ်ယွန်းရှာသောအရာဖြစ်သည်ဖျားသခင်၏ဖြောင့်မတ်သောစိတ်သဘောထားသည်ပြည့်ညတ်ချက်မဟုတ်သို့သောစီမံအုပ်ချုပ်မှုဆိုင်ရာအမိန့်ဖြစ်သည်ယင်းသည်နိုင်ငံအတွင်းရှိစီမံအုပ်ချုပ်မှုဆိုင်ရာအမိန့်ဖြစ်ပြီးယင်းစီမံအုပ်ချုပ်မှုဆိုင်ရာအမိန့်သည်တမန်တရားကိုမပိုင်ဆိုင်ဘဲပြောင်းလဲမှုမရှိသောမိသူမဆိုအတွက်ဖြောင့်မတ်သောပြစ်ဒဏ်ဖြစ်ပြီးကယ်တင်ခြင်းအတွက်နယ်နိမိတ်မရှိပါလူကိုအမျိုးအစားလိုက်ခွဲခြားသည့်အခါကောင်းသောသူများသည်ဆုကိုရမည်ဖြစ်ပြီးမကောင်းသောသူများသည်ပြစ်ဒဏ်ပေးခြင်းကိုခံရမည်လူ၏ရည်မှန်းချက်ကိုရှင်းလင်းအောင်လုပ်သည့်အချိန်သည်ကယ်တင်ခြင်းအလုပ်အဆုံးသတ်မည့်အချိန်ဖြစ်ပြီးလူကိုကယ်တင်ခြင်းသည်နောက်ထပ်မဖြစ်တော့ပေဒဏ်ခတ်ခံရခြင်းသည်မကောင်းမှုကိုကျူးလွန်သူတိုင်းအပေါ်သို့ကျရောက်လိမ့်မည်အချို့တို့ကဖျားသခင်သည်ကိုတော့အနားမှာမကြာခဏရှိသောသူတိုင်းကိုအမှတ်ရလိမ့်မည်ကျွန်ုပ်သည်ထိုညီအကိုမောင်နှမများထဲမှတဦးဖြစ်ပြီးကျွန်ုပ်တို့ထဲမှမိသူကိုမျှဖျားသခင်သည်မေ့နိုင်လိမ့်မည်မဟုတ်ကျွန်ုပ်တို့ကိုဖျားသခင်ပြည့်စုံစေမည်မှာသိကြပါသည်ကျွန်ုပ်တို့အောက်တွင်ရှိသောလူများကိုတော်တတိယမည်မဟုတ်သူတို့အထဲတွင်ပြည့်စုံခြင်းသို့ရောက်မည့်သူများမှာဖျားသခင်အားမကြာခဏတွေ့သောကျွန်ုပ်တို့လောက်မသေးကြပါကျွန်ုပ်တို့တွင်မိသူကိုမျှဖျားသခင်မေ့မည်မဟုတ်ကျွန်ုပ်တို့အားလုံးကိုဖျားသခင်အတည်ပြုပြီးဖြစ်ပြီးဖျားသခင်ကပြည့်စုံစေမည်မှာတေချာလှပါသည်ဟုဆိုလိမ့်မည်သင်တို့အားလုံးတွင်ထိုကဲ့သို့သောအတွေးမြင်များရှိသည်၎င်းသည်ဖြောင့်မတ်ခြင်းဟုတ်ပါသလောတမာတရားကိုသင်လက်တွေ့ကျင့်သုံးပါသလားသို့မဟုတ်မကျင့်သုံးဘူးလားထိုကဲ့သို့သောကောလဟာလများကိုသင်အမှန်တကယ်ဖြန့်ဝေနေသည်သင်မှာအရှက်မရှိ
ယနေ့တွင်အချို့သောသူတို့သည်ဖျားသခင်အသုံးပြုခြင်းကိုခံရရန်ကြိုးစားကြသည်သို့သောသိမ်းပိုက်ခံရပြီးနောက်သူတို့အားဓာတ်ရိုက်အသုံးမပြုနိုင်ပါယနေ့ပြောစကားများအတိုင်းဖျားသခင်သည်လူတို့ကိုအသုံးပြုသည့်အခါသင်သည်ယင်းတို့ကိုပြီးမြောက်အောင်လှုပ်ဆောင်နိုင်စွမ်းမရှိသေးပါကသင်သည်ပြည့်စုံစေခြင်းကိုမခံရသေးပါတနည်းအားဖြင့်လူကိုပြည့်စုံစေသည့်ကာလပြီးဆုံးခြင်းရောက်ရှိလာသောအခါလူကိုတုတ်တင်ဖယ်ရှားမည်လားသို့မဟုတ်ဖျားသခင်အသုံးပြုမည်လားဆိုသည်ကိုအဆုံးအဖြတ်ပေးသွားလိမ့်မည်သိမ်းပိုက်ခြင်းခံရပြီးသောသူများသည်မတုံမလှုပ်နေခြင်းနှင့်ဆန့်ကျင်ခြင်းဆိုင်ရာဥပမာများထက်ဘာမျှမပူပေသူတို့သည်နမူနာများနှင့်စံပြလူများဖြစ်သည်သို့သောသူတို့သည်ဆန့်ကျင်ကွဲပြားမှုတစ်ခုထက်ဘာမျှမပူပေလူသည်အသက်ကိုရရှိမှသာသူ၏စိတ်သဘောထားသည်ပြောင်းလာပြီးအတွင်းအပြင်ပြောင်းလဲမှုကိုရရှိပြီးသူသည်ပြည့်ပြည့်စုံစေခြင်းသို့လုံးလုံးလျားလျားရောက်ရှိလိမ့်မည်ယနေ့တွင်မြည်သည့်အရာကိုသင်အလိုရှိသည်နီသိမ်းပိုက်ခံရခြင်းလားပြည့်စုံစေခြင်းလားမြည်သည့်အရာကိုရရှိရန်သင်အလိုရှိပါသည်နီပြည့်စုံစေခြင်းသို့ရောက်ရန်တတ်မှတ်ချက်မည်မျှကိုသင်ဖြည့်ဆည်းပြီးပြီနီမြည်သည့်အချက်ကြံသေးသည်နီသင်ကိုယ်သင်မြည်သို့အသင့်ဖြစ်အောင်လုပ်သင့်သည်နီသင်၏ချို့တဲ့ခြင်းများကိုသင်မြည်သို့ဖြည့်မိနီပြည့်စုံစေခြင်းသို့ရောက်ရန်လမ်းကြောင်းသို့သင်မြည်သို့ဝင်ရောက်သင့်သည်နီသင်မြည်သို့လုံးလုံးလျားလျားအနှံသင့်သည်နီသင်သည်ပြည့်စုံခြင်းသို့ရောက်ရန်တောင်းဆိုသည်သို့ဆိုလျင်သင်သည်တန်ရှင်းမြင့်မြတ်ခြင်းနောက်သို့လိုက်ပါသလောဖျားသခင်သင်အားကာကွယ်စောင့်ရှောက်နိုင်ရန်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုသင်ရှာမိပါသလောသင်သည်တန်ရှင်းခြင်းသို့ရောက်ရန်လိုက်လျှောက်ခဲ့သည်သို့ဆိုလျင်သင်သည်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုလက်ခံရန်လိုလားပါသလောသင်သည်ဖျားသခင်အားသိကျွမ်းရန်တောင်းဆိုသည်သို့သောသင်သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအကြောင်းသင်သိပါသလောယနေ့တွင်သင်အပေါ်၌ဖျားသခင်လှုပ်သောအလုပ်အများစုမှာပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းဖြစ်၏ဤအလုပ်အကြောင်းသင်ဘာသိသနည်းသင်အပေါ်၌မိသည့်အရာလှုပ်ဆောင်ပြီးပြီနီသင်တွေ့ကြုံခဲ့ရသောပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းသည်သင်အားတန်ရှင်းစေပါသလောယင်းသည်သင်ကိုပြောင်းလဲစေခဲ့ပါသလောယင်းသည်သင်အပေါ်အကျိုးသက်ရောက်မှုတစုံတရာရှိသလောယနေ့အလုပ်များစွာကြောင့်သင်သည်မောပန်းနွမ်းနယ်နေပါသလောကြိမ်ခြင်းများတရားစီရင်ခြင်းများနှင့်ဖော်ထုတ်ပြသမှုများသို့မဟုတ်ယင်းတို့သည်သင်အတွက်အကျိုးတူးဖြစ်စေသည်ဟုခံစားရပါသလောသင်သည်ဖျားသခင်ကိုချစ်သည်သို့သောမိသည့်အတွက်ကြောင့်ချစ်ပါသနည်းဖျားသခင်အားသင်ချစ်သည်မှာကျေးဇူးတော်အနည်းငယ်သင်လက်ခံရသောကြောင့်လောသို့မဟုတ်ဖျားသခင်အားသင်ချစ်သည်မှာငြိမ်းချမ်းခြင်းနှင့်ဝမ်းမြောက်ခြင်းကိုရရှိခြင်းကြောင့်လောသို့မဟုတ်ဖျားသခင်၏ဆုံးမခြင်းနှင့်တရားစီရင်ခြင်းအားဖြင့်တန်ရှင်းခြင်းသို့ရောက်ပြီးနောက်ဖျားသခင်အားချစ်ပါသလော
မြည်သည့်တိကျသောအရာကသင်အားဖျားသခင်ကိုချစ်စေပါသနည်းပေတရုသည်ပြည့်စုံစေခြင်းသို့ရောက်ရန်မြည်သည့်သတ်မှတ်ချက်များကိုဖြည့်ဆည်းခဲ့ပါသနည်းသူအားပြည့်စုံစေပြီးနောက်ဖော်ပြသည့်အရေးပါသောလမ်းမှာအဘယ်နည်းပေတရုကသခင်ယေရှုအားချစ်သည်မှာသူသည်သခင်ယေရှုအားတမ်းတသောကြောင့်လောသို့မဟုတ်သခင်ယေရှုအားသူမမြင်နိုင်သောကြောင့်လောသို့မဟုတ်သူ့အားအပြစ်တင်သောကြောင့်လောသို့မဟုတ်သခင်ယေရှုအားသူချစ်သည်မှာအတိဒုက္ခခံစားရခြင်းကိုသူလက်ခံခြင်းသူ၏ညဉ့်ညမ်းမှုနှင့်မနာခံတတ်မှုတို့ကိုသိလာပြီးသခင်၏တန်ရှင်းမြင့်မြတ်မှုကိုသိလာသောကြောင့်ဖြစ်ပါသလောဖျားသခင်ကိုသူ၏ချစ်ခြင်းကပိုမိုဖြူစင်လာသည်မှာဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့ကြောင့်လောသို့မဟုတ်အခြားအရာတစ်ခုခုကြောင့်လောအဘယ်အရာနည်းသင်သည်ဖျားသခင်ကိုချစ်သည်မှာဖျားသခင်၏ဂုဏ်ကျေးဇူးကြောင့်ဖြစ်ပြီးယနေ့သင်အားကောင်းကြီးမင်္ဂလာအနည်းငယ်ပေးသောကြောင့်ဖြစ်သည်ယင်းသည်မေတ္တာစစ်ဖြစ်ပါသလောဖျားသခင်အားမြည်သို့ချစ်သင့်သနည်းဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုသင်လက်ခံသင့်သလောဖျားသခင်၏ဖြောင့်မတ်သောစိတ်သဘောထားကိုရှုမြင်ပြီးနောက်လုံးလုံးလျားလျားလက်ခံယုံကြည်ပြီးဖျားသခင်အကြောင်းကိုသိလျက်မြည်သို့ချစ်နိုင်သနည်းပေတရုကဲ့သို့ဖျားသခင်အားလုံလုံလောက်လောက်မချစ်နိုင်ဟုသင်ဆိုနိုင်ပါသလောပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းပြီးသည့်နောက်သိမ့်ပိုက်ခံရရန်သို့မဟုတ်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းပြီးသည့်နောက်တန့်ရှင်းစေရန်အကာအကွယ်ရရန်နှင့်စောင့်ရှောက်ခံရရန်တို့အတွက်သင်လှုပ်ဆောင်သောအရာများဟုတ်ပါသလောဤအရာများထဲမှမြည်သည်ကိုသင်လှုပ်ဆောင်သည်။သင်ဤအသက်တာသည်လေးနက်သောအသက်တာဖြစ်ပါသလော။သို့မဟုတ်အဓိပ္ပာယ်ကင်းမဲ့ကတန်ဖိုးမရှိသည့်ဘဝလော။သင်သည်ဇာတိပဂတိကိုလိုချင်သလော။သို့မဟုတ်တမန်တရားကိုလိုချင်သလော။တရားစီရင်ခြင်းကိုသင်ဆန္ဒရှိပါသလော။သို့မဟုတ်တက်တောင့်တက်တာနေခြင်းပါသလော။ဖျားသခင်၏အလုပ်ကိုများစွာတွေ့ကြုံခဲ့ပြီးဖျားသခင်၏တန်ရှင်းမြင့်မြတ်ခြင်းနှင့်ဖြောင့်မတ်ခြင်းတို့ကိုရှုမြင်ခဲ့ပြီးခြင်းဖြင့်သင်မြည်သို့လိုက်လျှောက်မည်နီ။ဤလမ်းကြောင်းတွင်သင်မြည်သို့လျှောက်လန်းမည်နီ။ဖျားသခင်အပေါ်သင်ဤချစ်ခြင်းကိုမြည်သို့လက်တွေ့လှုပ်ဆောင်သင့်သည်။ဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းတို့သည်သင်အပေါ်၌တစုံတရာသောတက်ရောက်မှုရှိခဲ့သလော။ဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအကြောင်းသင်သိခြင်းမသိခြင်းသည်သင်အသက်ရှင်နေထိုင်မှုနှင့်ဖျားသခင်အားသင်ချစ်သည့်အတိုင်းအတာပေါ်မိတည်နေသည်သင်နှုတ်ခမ်းများကဖျားသခင်အားသင်ချစ်သည်ဟုဆိုသည်သို့သောသင်သည်ယခင်အတိုင်းပျက်စီးနေသည့်စိတ်သဘောထားဖြင့်ရှင်သန်နေထိုင်နေသည်ဖျားသခင်ကိုသင်ကြောက်ရွံ့ခြင်းမရှိအတိတရားလုံးဝမရှိရင်းကဲ့သို့သောသူများကဖျားသခင်ကိုချစ်ပါသလောရင်းကဲ့သို့သောသူများသည်ဖျားသခင်ကိုတစ္ဆာစောင့်တည်ပါ၏လောသူတို့သည်ဖျားသခင်၏ပြစ်တင်ဆုံးမခြင်းနှင့်
တရားစီရင်ခြင်းကိုလက်ခံသူများဟုတ်သလောသင်ကဖျားသခင်ကိုချစ်ပါသည်ယုံကြည်ပါသည်ဟုပြောသည်သို့သောသင်သည်သင်၏သဘောထားခံယူချက်များကိုမစွန့်လွတ်သင်အလုပ်ဝင်ရောက်မှုသင်ပြောသောစကားများနှင့်သင်အသက်တာထဲတွင်ဖျားသခင်အားသင်ချစ်ခြင်းသည်ပေါ်လွင်ထင်ရှားမှုမရှိဘဲဖျားသခင်ကိုရိုသေလေးမြတ်ခြင်းလည်းမရှိထိုသူသည်ပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကိုခံရပြီးသူလားရင်းကဲ့သို့သောသူသည်ပေတရုဖြစ်နိုင်ပါမည်လောပေတရုကဲ့သို့သောသူများသည်အသိပညာသာရှိပြီးထိုသို့အသက်ရှင်နေထိုင်ခြင်းမရှိသလောယနေ့တွင်စစ်မှန်သောအသက်တာဖြင့်အသက်ရှင်နေထိုင်ရန်မြည်သည့်သတ်မှတ်ချက်များလိုအပ်ပါသည်။ပေတရု၏ဆုတောင်းသံများသည်သူ့နှုတ်မှထွက်လာသောစကားများနှင့်မထူးခြားပါသလော။ယင်းတို့သည်သူ့နှလုံးသားအတွင်းထဲမှထွက်လာသောစကားများမဟုတ်ပါသလော။ပေတရုကဆုတောင်းယုံသာဆုတောင်းပြီးတမန်တရားကိုလက်တွေ့ကျင့်သုံးခြင်းမရှိပါသလောသင်လှုပ်ဆောင်သည်မှာမြည်သူအတွက်ပါနီဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းကာလတွင်သင်ကိုသင်မြည်သူကာကွယ်စောင့်ရှောက်မည်နီမြည်သူတန်ရှင်းစေမည်နီဖျားသခင်ဤပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းသည်လူအတွက်အကျိုးမရှိပါသလောတရားစီရင်မှုမှန်သမျှသည်ပြစ်ဒဏ်ပေးခြင်းဖြစ်ပါသလောငြိမ်းချမ်းခြင်းနှင့်ဝမ်းမြောက်ခြင်းတို့သာပစ္စည်းဥစ္စာကောင်းကြီးမင်္ဂလာများနှင့်တည်ငါတက်တောင့်တက်တာရှိမှုတို့သာလူအသက်တာအတွက်အကျိုးရှိခြင်းဖြစ်နိုင်ပါသလောလူသည်တာယာပြီးတက်တောင့်တက်တာရှိသောပတ်ဝန်းကျင်တွင်နေထိုင်ကာတရားစီရင်ခြင်းကင်းမဲ့သည့်အသက်တာတွင်တန်ရှင်းခြင်းသို့ရောက်နိုင်ပါမည်လောလူသည်ပြောင်းလဲလိုပြီးတန်ရှင်းခြင်းသို့ရောက်ရန်အလိုရှိပါကစုံလင်စေခြင်းကိုမိတို့လက်ခံသင့်ပါသည်။ယနေ့မိသည့်လမ်းကြောင်းကိုသင်ရွေးချယ်သင့်သည်။